ပခုတ်ကူခိုင်ဘေးစီမံဌာနကဆောက်လုပ်မဲ့အပူရှောင်စခန်းအတွက်ဒေသခံတွေရဲ့အကူအညီလိုအပ်နေပါတယ်။မြန်နိုင်သတင်းပြပို့ထားပါတယ်ရှင်။လူမှုကေဇယ်ရေးနဲ့ပြည်လည်နေရထားထားရေးဝန်ကြီးဌာနပခုတ်ကူဘေးစီမံဌာနကသိန်း30ကျော်အသုံးပြုပြီးတက်ကြီးသူတွေကလေးငယ်တွေနဲ့ကိုဝန်ဆောင်မိခင်တွေအတွက်အပူရှောင်စခန်းတစ်ခုကိုပခုတ်ကူမြို့စနစ်သစ်ပထိုးတိုင်းမှာတည်ဆောက်နေပါတယ်။သက်ဆိုင်ရာကကုန်ကျစရိတ်အတွက်15ရက်သာခွင့်ပြုထားတာကြောင့်ຫນွေရသည့်တစ်လျှောက်လုံးအတွက်ဆိုရင်ဒေသခံတွေရဲ့အကူအညီလိုအပ်နေတာပါကျွန်တော်တို့လူငယ်ပြန်ဝန်ကြီးဌာနအနေနဲ့ဒီအပူချောင်စခန်းကို15ရက်အနေနဲ့ကျွန်တော်တို့စတင်ဖွင့်လှစ်ပါတယ်ဒီမှာဒေသခံပြည်သူတွေကနေပြီးတော့ပူးပေါင်းပါဝင်လာမယ်ဆိုရင်တော့ဒီအပူချောင်စခန်းမှာလာရောက်နေထိုင်တဲ့တက်ကြီးပူပွားတွေအတွက်ဂျူးမွေအခန့်ဈေးတွေအားစကျွန်တော်တို့ဒီ maintain လုပ်တဲ့ဈေးတွေအားစဒါတွေကိုကျွန်တော်တို့ဆက်လက်ထိန်းသိမ်းဆောင်ရွက်သွားနိုင်မှာဖြစ်ပါတယ်ဒီစခန်းမှာလာရောက်ခလုံးကြမဲ့လူပုဂ္ဂိုလ်တရားဦးခမန်းယာထားပြီးနေ့စဉ်အာဟာရအတွက်စီစဉ်ပေးဖို့တရက်3000လောက်ကုန်ကြမှုအတွက်ကိုအဓိကလိုအပ်နေတာပါကျမတို့ခုအပူရှောင်စခန်းအခုဖွင့်တဲ့အခါမှာဘေးစီမံအနေနဲ့တနေ့ကို3015ရက်စာ၄သိန်းခွဲကိုအာဟာရဒါနအနေနဲ့ဒါပေးထားတာဖြစ်ပါတယ်ဒါကိုကျမတို့ CSO ပရာဟိတအလေးအနေနဲ့လည်းပူးပေါင်းဆောင်ရွက်ပြီးတော့တာဝန်ယူပြီးတော့လှူဆောင်ရမှာဖြစ်ပါတယ်ဒါပေမဲ့လို့သူကတရက်ကို3015ရက်စာပဲရှိပါသေးတယ်။ကျမတို့တရက်ပူရှောင်စခန်းကတစ်လလဲဖြစ်ချင်းဖြစ်မယ်၊နှစ်လလဲဖြစ်ချင်းဖြစ်မယ်။အဲ့ဒီအတွက်အလှူရှင်တွေအများကြီးလိုပါသေးတယ်။အခုကုံမျိုးမှာ AB လ6ရက်နေ့ကအပူသောအချိန်ဖြစ်43ဒီဂရီစင်တီဂရိတ်အထိပူခဲ့ပါတယ်။ကျွန်တော်မျက်နှာရည်သတင်းပေးပို့ထားတာပါ။